Anonimus ha amye bi ma ak ko pyan ja me anu pinya shin ti yak ba. Mingla ba praitat ji ro ye. Anonimus so ra ne lu ji ga asa kle a so lu rai ye pasat pya ma shi ban sa ni ye. Ta nai ngan long ho ho jaw ni ye tat tat sa a so ro lu ngel li ti yak so ra lu rai ti ja ba yi. A pyaung chu chu ane e e saka pyo pwin nin bi yo ta ye amu a chin rei ja me. Anonimus ko lu chi lun khe paw mya bi lu chi mya khe ya chin a chang le ga adika a chet rei so yin le ma me ma chin ma u.လူကြီးလူငယ်တိုင်းကအရှုံးသားပြီးတော့စူးစမ်းနေတဲ့ကောင်းလေးပဲဆိုပြီးအတိမတ်ပြုခြင်းကိုခံခဲ့ရတာပါ။ဒါတင်ပေကမလဲ။အနော်နီမတ်ဆိုတဲ့ချက်တိတ်လေးဟာလူချစ်လူခင်တဲ့ပေါ်မြောင်တဲ့စကားလုံးတွေနဲ့ဖွဲ့ပွဲနဲ့ရေးဆက်တည်ကောင်းပြီးတော့မှလူရည်နှလုံးသားတွေကိုထိုးပေါက်နိုင်စွာဖန်တီးနိုင်စွာရှိတဲ့ကိုယ်ပိုင်အခြေနဲ့တက်လာတဲ့လူငယ်လေးတယောက်ပဲဖြစ်ပါတယ်။နာမည်ကြီးဆိုတ
ဒီကိစ္စကိုအဆိုပြန်ပွဲတွေမှာအကဲဖြတ်ပြီးရဲဒိုင်လူကြီးတေးဆရာတယောက်နဲ့ဖြစ်တယ်လို့အဆိုပြန်ပွဲတွေမှာအကဲဖြတ်ပြီးရဲဒိုင်လူကြီးတေးဟာမဟုတ်မမှန်ပလိုက်ပြီးလင်ညာပြောဆိုနေမှာတော့မဟုတ်တာကတော့သိထားပါတယ်။ ဒါပေမဲ့စိတ်မကောင်းစရာဖြစ်ရလေတွေကတော့အနော်နီမတ်လိုအသက်တူရွယ်တူလူငယ်တချို့ဟာကိုယ်ထက်သာမနာလိုစိတ်များပြီးတစ်ဖက်သားအပေါ်အမျိုးမျိုးပြစ်တင်ဝေဖန်ဆဲဆိုပြီးမှအဆိုးပဲရှုမြင်တက်ပြီးလူငယ်အချင်းချင်းတူတူပါရဲ့အောင်မြင်မှုကိုမူရိတာပွားနိုင်ပုံနေနေတတ်အကမ်းပတ်ကိုပင်မြင်အောင်ပင်မစင်းစားမတွေးကြီးတက်တော်တာကတော့တော်တော်လေးကိုမြမပြီးအနာကက်မျိုးဆက်သစ်လူငယ်တွေရဲ့စိတ်သက်တွေအကျင့
ဒီလိုငယ်တွေကြည့်ပြလာတဲ့အခါသူတို့အောက်ကလူငယ်တွေကိုဘယ်လိုမျိုးရှေ့စာလမ်းပြကြမလဲတွေးကြည့်ရင်းနဲ့ရှင်းလင်းမိပါသေးတယ်။နောက်ပြီးကိုကျင်းစာစိတ်ထားတတ်ဖို့လေအများကြီးလိုအပ်နေပါတယ်။ကိုသာသူ့ညမှာဆိုရင်ပရိသတ်တွေကိုစကားအမှားမပါအောင်ဘယ်လိုပြောမလဲ။ဒီလိုအောင်မြင်မှုရအောင်ဘယ်လိုကြိုးစားမလဲ။ကိုပိုင်ရဲ့အချင်းတစ်ခုမရှိဘဲသူတို့ဘာကုကပ်ပြီးသားထမင်းနဲ့ဟင်ခွက်
ตุรบากอวิบันนาลอลอกามาลุยเรอลอมุชิบาวลุญญะลุเพียนฤตาลุงลีชิเรอลอมุอะคุลอวิบันเยกอลุไรลุตะไปกุตาปะลูอัมเมอัลลอยามิจูซายามิช่างอลอมเมสุราจารอลุไรมะลุนายเนอะอะยาตะคุผิดไปตะจาอนอนิมัสสุเรลุงเงลีฮาลุญญะลุเพียนฤตาลุงลีชิเรอลอมเนอะสั่นเจ็บเปลุรอลุกาวเนลุงลีชิเรโจตาโจซาปิมาบะวันกอออกฉีกาเนคักแกกะแกตะลันละตุติยาวลุโซจะไมลอกามามะมาตอชินิ မတည်တော်စီတမလူရောင်ဆိုးရိုးရှိရမို့အနော်နီမဲ့ရဲ့မဖြစ်စလောက်တာပြောမဆိုမှာစကားလေးဟာမိသူတူဦးတယောက်ကိုမှထိခိုက်ခြင်းလည်းမရှိခဲ့ရမို့ပြည့်အစင်ပြင်ခနာမို့အနော်နီမဲ့ဟာအရေးအချင်းရှိရဲ့လူငယ်တယောက်ပြီးပြီးအချိန်မီသူ့ရဲ့အမားကိုပရိသတ်ရှေ့မှာဝင်ချတောင်းပန်ပြီးသူ့ဘဝကိုအကောင်းဆုံးပေးကမ်းထင်းချောင်းနေတဲ့လူငယ်လေးတယောက်ပဲဖြစ်ပါတယ်။နာမည်ကြီးဆိုတော့ဖြိုးမြတ်အောင်တသက်
ပြန်ဆိုယူကျူရီမှာကြော်ညာခရီးရနေကြဝဲရီမှာစတင်ဖြောပြဆိုနေကြတာကိုသိလင်းနေရရရရရကိုစိတ်ကြိုက်ဆုံးဖြစ်ပြပေးခဲ့ရပါဒါနဲ့ပေကအောင်လေထားလိုက်ပါတခြင်းဟာနာမည်ကြီးတခြင်းချန်နယ်တစ်ခုဖြစ်တဲ့ယူကျီအန်တာတိန်မန့်ရဲ့အမြင့်ဆုံးနေရာကိုတလအတွင်းနေရာယူပေးနိုင်ခဲ့သူပါတနည်းပြောရရင်ယူကျီအန်တာတိန်မန့်ရဲ့ဖြူဝအများဆုံးပြည်သက်အများဆုံးကိုတူတဲသောရှာပီးနိုင်စွာရှိတဲ့ဆိ
င်းတွေကြောင့် Anonymous ကတော့နာမည်ကြီးထမင်းငက်လိုတော့ပြောရမလို့ပဲဖြစ်နေပါတယ်။တိန်6000မဲ့အကူအညီရလိုက်တယ်လို့ချက်ချင်းပဲနေချင်းညချင်းကြီးကားတစ်ကြီးဝယ်တိုက်ကြီးပေါ်မှာဇင်ခံနေရတဲ့ဘီလီယံနာတရေကြီးတယောက်လို့ပြောဆိုသတင်းဖြန့်နေကြတာတွေကတော့တကယ်အဖြစ်မှာအဲ့ဒီလိုမဟုတ်ပဲ Anonymous အတွက်နာမည်ကြီးထမင်းငက်ပါပဲ။19နှစ်တောင်မပြည့်သေးတဲ့လူငယ်လေးတယောက်ရဲ့ဒီအသက်အရွယ်မှာအရွယ်နဲ့မလိုက်အောင်ကြုံတွေ့ရင်ဆိုင်နေရတဲ့ပဝင်းကျင်ရဲ့ရိုက်ခတ်မှုလောကဒဏ်ပေါင်းစုံဟာအခု Anonymous ကိုဝေဖန်ဆဲဆိုတိုက်ခိုက်ပုတ်ခတ်နေတဲ့လူငယ်တချို့တည်းကလူငယ်တယောက်သားဆိုရင်သူ့နေရာမှာဘလို့နေမလဲ။ဘလို့ဖြေရှင်းမလဲ။ဘလို့ control လုပ်မလဲဆိုတာတွေးကြည့်စေချင်ပါတယ်။ Anonymous ရဲ့အထူးခြားချက်ကတော့သူ့ရဲ့အောင်မြင်မှုကိုသူကိုယ်တိုင်ရိုးရိုးတသားထူးဆီးပုံဖော်ဖန်တီးနိုင်စွမ်းရှိရပါပဲ။တချင်းရဲ့နေရာမှာလည်းသူ့မတူအောင်ထူးခြားပြောင်ပြောင်းလှတလို့အဆိုပတ်မှာလည်းချွတ်ချိုအေးအေးအတန်လေးကလူကြီးလူငယ်မကြက်နှစ်သက်ဆွဲမဲ့စီခရပါ။ဒါကြောင့်မို့ Anonymous ဆိုတာတော်ရုံအေးအေးအချင်းနဲ့စိတ်ကောင်းနှလုံးကောင်းရှိတဲ့လူငယ်မျိုးမဟုတ်တာကြောင့်
ตัวเย่ยาวชิเนียนี่อาจจะเอาเมียมุฮาเล่เลื่อนเลื่อนในย้อนตาตามมาไม่เข้าปุ๊บสุระตัวลงยันเน่ตัวเย่ยิ่งเช่นใส่เดือดเวก้าตัดเดียบยานีไปตะคุโรชิไปตัวฮาเล่ลุงเอเดียวพิจิตรลูปุ๊ดูเซนลุดยามุลอบ้าตัวตาโมฮารินเน่อามาโรกินในมาไม่เข้าปุ๊บลุงเอเดียวเย่ปัวมาไม่พิจิตรลูอามาลีโก้ปงยิ่งเช่อพิจิตรเน่เมื่อสักที่มาโก้พิบยันบีเชื่อตัวปัวลีโก้ชินตังกุ้งไปเต็มไหม อักษรเปลี่ยนเวอร์มาแล้วอักษรธรรมดาเดียวกันเปล่าเปลี่ยนแทนในเปลี่ยนโลกประถมเด็กใจเนาะแต่งอวากเก็บเปียบไว้แต่เป็นไม่แล้วเด็กใจมาตรีปีท้ายจากการนี้ที่ลูกมาไม่รู้สับเบียร์จุลงเกมเมสวยเนาะแต่ยังนวาดนี้เนี่ยเท่าเปียจิงก์แค่อะไรสิไปคุณเล่อนอนิมะฮะลูกช่วยเอ็มยามาคุณลูกไม่ยากเลยอามาจุลงเนี่ยเป็นท้าวเนาะอวากเก็บใจที่ท้ายอักษรธรรมดาลูกตัวมาเอริเปลี่ยนเวอร์ด้วยสลับไปเช่นเดิมกับจากเว็บไปเต็มไหม ถ้าตบาวาจารีเอ็ดวีเมียนจะคูบาบิน่าเรื่อยยี่จีจ้าจักรโอเทียนลูกเป็นยาตมารีฮะบาตาเดียกูเลยเนี่ยกันเชิงจับไปบูดาบาตาเกลเลบูดาบาตาเลียวครีเองเกลครีเอเลียวโปตัวยงจีกูกูยาบาตาเดียเนี่ยเส้นนั่งตาโกยินดาเปียวเปียงนุ่นเนี่ยเอาเทียนจังเปียวเปียงทับไปบูบมาเจียวสามนิดูเนเมจีเอ็มอาร์ดีบีโฟมินตมีพิเดเมตตุรุฮะบูดาบาตาลุงโยพิเดเลียวบาตาเดียกูเชิงเว่ไปพิมาบวางกูเทียนจังนายตุเรโม ไปลุ้นได้ใครด้วยเนี่ยน่าเชื่อมาเก้าเมียนตัวเรื่องชีนีบาซีเอาเมียมุเล่มาจากเซมาวแล้วก็จีมาอดูมิชิเอ็มยาสวาพยานออกมาอาจารย์ใครด้วยมาเก้าเมียนตัวเรื่องชีตียาเวลีแต่ตอนอนอนิเมะเนเนเล่อดีตเจ้าหนุ่มเนี่ยตีเอกาลามาอามาเนเน่ในตำนานเนี่ยไม่ตัวพ่อโก้ตีเนี่ยเทิงจังตัวเองบาดาเดียเนี่ยก็ตัวกำมือเปลี่ยนเส้นนั่งตามมาพยายามเจ้าเนี่ยเนี่ยพ่อตัวก็ตีสาวเองเอาเมียมุอดูได้ก็เอายาวชาวแรงก์ยิ่งเชื่อม